မင်္ဂလာပါကျွန်တော်ဒီနေ့ Medley Software မှာပါတယ် Preparation Review Special လေးနဲ့ပါတယ်လုပ်ရရအောင်ကျွန်တော်ရှင်းပြပေးသွားပါမယ် Medley မှာပါတယ်ဒီ Preparation Review ကကြာတယ်ဒီကျွန်တော်ဒီ Crown Site ဘာနဲ့ပတ်သက်လဲကျွန်တော်ဒီ Discussion နဲ့ကျွန်တော်တက်တိုင်းရပြရတယ်ဒီ Crown Site ကိုအရင်ကျွန်တော်ဆက်လက်လုပ်ပြရမယ်ညာဘက်တော့မှာကျွန်တော် Session Pack ရှိမယ် Distance ရှိမယ်ဒီ Session Pack ကကြာတော့ဒီ Session ကိုချတာဒီ Session Pack အတိုင်းပဲလမ်းကြောင်းမှာရှိရဲဒီ Crown နဲ့ Distance နဲ့ကိုသူကဒီပြပြလာရဖြစ်ပါတယ်ဆိုတော့ရှင်ဒီနင်းနေကတော့ Crown နဲ့ကျွန်တော် Product ထိဆက်နေမှာဆိုတော့သူကပြပြလာဖြစ်ပါတယ်ဒီ Session ကိုလိုလားမလိုဘူးလို့ဆိုတော့ဒီကိုကလည်း Change ကြည့်လို့ရတယ်ဒီညာဘက်မှာဆိုရှင်ကျွန်တော် Distanceရှိတယ် distance မှာဆိုရင်ဒီကျွန်တော်ဒီ distance to antagonist ဒီ distance to adjacent နဲ့ကျွန်တော်ဒီမှာလာပြီးအတိုင်းလို့ရတယ်ဒီမှာဆိုရင်ဒီ to reduction tag ဆိုတာကျွန်တော်ရှိတယ်ကိုစားတဲ့ပမာဏဘလောက်ရှိတယ်ဒီကိုဘလောက်စားဖို့လိုအပ်နေလဲဆိုတော့သူကနေမှာပြပြလာဖြစ်ပါတယ်အစရောက်နေမြင်နေရတဲ့ data တွေကကို crown စားပြီးရဲ့ data တွေကိုညွှန်ညွှန်ပြပြီးတော့ဒါကိုဒီ crown နဲ့ထပ်စားဖို့လိုအပ်နေလဲဆိုတော့သူကပြပြလာတယ်ဖြစ်ပါတယ်ဘလောက်စားဖို့လိုအပ်လဲဆိုတော့သူက minimum နဲ့တကွာသူကအကြည့်ကြလဲသူကပြပြတယ်ကိုဘလောက်ရှိဒီ crown စားရင်လဲဆိုတော့စက်တင်နဲ့မှာကျွန်တော်လာပြီးတော့ change လို့ရတယ် preparation value set စက်တင်နဲ့မှာဒီ minimum distance to antagonist ဒီ minimum distance to adjacent ကျွန်တော်ဒါရောစားလိုက်လာပြီးချိန်ပြလို့ရတယ်ဒီ area မှာသူပြောင်းလာတာကျွန်တော်မြင်သိရတယ်နော်ဒါဒီလို note set လေးမှာလာမှတ်ပြီးတော့လေဒီကို crown စားကြည့်လို့ရတယ်